အားလုံးပဲမင်္ဂလာပါဒီစီစဉ်လေးကတော့အကြောင်းအမျိုးမျိုးအခက်အခဲအမျိုးမျိုးတို့ကြောင့်အဲ MTV မရိုက်နိုင်တဲ့သူတွေကိုဒါရိုက်ပေးတဲ့အစီအစဉ်လေးတစ်ခုပဲဖြစ်ပါတယ်အဲဒီကဲတကယ် music quality ကောင်းပြီးတော့ဒီ audio ပဲရှိပြီးတော့ဒါ MTV မရိုက်နိုင်တဲ့ကျွန်တော်ညီအကိုမောင်နှမတွေကိုဒါ MTV ရိုက်ပေးတဲ့အစီအစဉ်လေးပဲဖြစ်ပါတယ်ဒီ season လေးကိုတော့ဒါရင်မထုစစ်တန်စင်သစ်ဆိုပြီးတော့ဒါကျွန်တော်အမည်ပေးထားပါတယ်ဒါဒီ MTV ပေါ့နော်မရိုင်းနိုင်ကြတဲ့ညီအကိုမောင်နှမတွေအနေနဲ့ဒီ season လေးကိုစိတ်ဝင်စားလို့ဆက်သွယ်ခြင်းတယ်ဆိုရင်တော့ကျွန်တော်တို့ဒီ Arman TV ရဲ့ messenger အနေပြီးတော့ဆက်သွယ်စုံစမ်းပြီးတော့ဒါသတင်းလေးတွေပေးပို့ပေးလို့ရပါတယ်ကျွန်တော်တို့ညီအကိုမောင်နှမတွေပေးပို့တဲ့ဒါသတင်းလေးတွေကိုကျွန်တော်တို့ဒီဘက်မှာစီစစ်ပြီးတော့အဲဒါကျွန်တော်တို့သတ်မှတ်ထားတဲ့ကျွန်တော်တို့လုံးမဲ့ quality လေးတစ်ခုမှီလို့ရှိရင်တော့ကျွန်တော်တို့သတင်းတွေအားလုံးကိုကျွန်တော်တို့ရိုက်ပေးသွားမှာပဲဖြစ်ပါတယ်လာပါဒီနေ့ကကျွန်တော်ဒီဆိုနေကြပါလေးစကိုင်းကတ်ရှင်ပါကျွန်တော်သင်းတွေလာပြီးတော့ခြိုက်တာခန္ဓာဆူတဲ့သင်းတွေကိုအနေနဲ့လာခဲ့တယ်တတိုက်ဆန်တိုင်းမှာပဲဟိုမှာပြပြသွားတယ်လေပြပြသွားတော့ချမ်းချမ်းအေးချမ်းချမ်းစစ်စစ်နဲ့ပဲခြိုက်လိုက်တာအခက်ခဲနည်းနည်းပါးပါးလေးနဲ့ပြီးသွားပြီဟိုဟာထွက်လာခဲ့လို့ရှိရင်လည်းကျွန်တော်ဒီသင်းတွေကိုအားပေးပါဦးနော်ရွယ်လာတော့ဝဲကလေးဟာကန္တရာဟ
Willing and a day queen, never so night long.